မုတ်တုံမျိုးတဲ့ကန္နာရလိုမျိုးကောင်းငင်ကိုစားလောင်နေတဲ့ငှက်တွေပါခမင်းမြင်ပြန်တန်းပြကြည့်မယ်မယ်လေတို့ဟာမျက်နှာตาမပေးခင်တချို့တွေတောင်မစုံသေးဘူးတချို့တောင်တွေမလက်ဆက်တော့ဘူးခွဲခွာခြင်းတွေတစ်ချက်ပြီးတစ်ချက်ထိုးဆိုင်ခံရတဲ့နောက်သွေးလိမ့်လိမ့်နဲ့တန်ရာဟာလည်းနတ်တရံနတ်ခဲ့ပြီဒီလိုနဲ့နုကန်ဟာစူးစူးရှာရှာအကွယ်တော့ကက်တလန်ဟာခဏတိုင်းငိုတယ်ဒီရဝန်းမှာအပျော်ငွေ့တွေမတန်းတော့တာကြာပေါ့ရိုးမဲ့ဖွဲတဲ့နတ်ဆိုးတွေရဲ့ကျိန်စာနဲ့ဒီအိမ်မှာပုံနကားတိုက်တယ်တရားလုံးနိုင်ရတာနဲ့ပြေးထွက်လာတဲ့အုံနောက်တေးသေးပြောစိတ်တွေလိုဘာစီလိုနာလို့ရေရွတ်လိုက်တိုင်းထင်းငေါ်မဲ့ပါဇက်တွေအုံခဲလို့ဒီမြေဒီရဲ့တမိုင်းကြောင်အတတ်တဲ့မပြောက်အောင်ဂျာကုတ်ဂျာခဲရှင်တန်ရတဲ့နေ့တွေဆိုဖြိုပြဲတွေကြားတယ်ပြိုလဲတွေလည်းများတယ်ဘလောက်တောင်တစ်ချုံခံခဲ့ရတဲ့မိုးညတွေလည်းအပြစ်ပုံချစရာလူမရှာကျင်တော့လောက်အောင်အယိုးစိတ်တွေဟာလည်းတဲကြီးမဲကြီးထမ်းလို့ဝမ်းနေတတ်မယ်ဆိုနာကျင်စရာကြီးပါပဲဒါပေမဲ့လာမစီယာရဲ့နှလုံးအိမ်ဟာလွယ်လွယ်နဲ့ဒုံမထောက်ခဲ့ဘူးကက်တလိုနီးယားရဲ့ပြားရောက်ဟာဘယ်တော့မှမန်မချခဲ့ဘူးဂျာဗီရဲ့ဦးဆောင်မှုနောက်ကနေတာစတီကန်အာရိုဟိုဒီယောင်ပက်ဒရီစသူတို့မိုးတဲ့လေထဲမှာဒီအလံလဲကြမသွားအောင်ဂျာကန်ပေးရင်ကက်တလန်ကိုပြန်လဲထူမှတ်ပေးခဲ့တယ်ဖုန်တက်နေတဲ့ပုံရိပ်ဟောင်းတွေကိုပြန်လဲတိုက်ချွတ်ပေးခဲ့တယ်ဒီလိုနဲ့တက်လိုက်တိုင်းပြုတ်ပြုတ်ကြခဲ့ရတဲ့တိမ်တွေပေါ်ကိုပြန်လဲမော့ကြည့်ရင်ဘာသာဟာစပိန်မှာတကြောပြန်မင်းမူလိုက်ပြီးလေးနှစ်ကြာကတ်ဆိုးတစ်ခုကိုလေးပွဲလူမာတွေရပ်တန့်ပေးခဲ့ပြီးလာလီဂါချန်ပီယံဘာစီလိုနာတဲ့ထူထူထဲထဲအုံဆိုင်ခံရမှုတွေအောက်မှာဒါဟာလင်းရောင်ပဲဒါဟာပျော်ရွှင်မှုပဲဒါဟာအောင်မြင်မှုပဲဒါဟာမျော်လင့်ချက်တွေပြန်လဲထမြောက်ခြင်းပဲသိကြပါတယ်နုကန်ရဲ့မန်ပါပါချင်းဝါတဲ့နဲ့အတူချင်းစာတွေဟာတစားတစားပြေပြတ်သွားတော့မယ်တိတ်ကြွေးတွေစမဲ့ခေတ္တကိဟာလည်းအစာပြိုးဖြစ်တည်လာတော့မယ်ဒီရဝန်းကိုအပျော်ငွေတွေပြန်တန်းလာတာနဲ့အမျှဒီယူရိုပတခွင်ကိုကက်တလန်ဖီးနဲ့တွေပြန်တန်းလာတော့မယ်မုတ်တုံကိုမျောတဲ့ကန္နာရလိုမျိုးကောင်းငင်ကိုစာလောင်းနေတဲ့ငှက်တွေသူတို့ဟာဓားတောင်ပေါ်မှာသူတို့ဟာမီးပင်လေထဲမှာလေတို့ကမျက်နှာတောင်ပေးလဲမတိမ်ရန်ထိစံတက်ပြလိမ့်မယ်အပူလုံး